อารมณ์ไม่เหมือนกันว่าจีโน่ในเว้นเวจ้าจองที่เราทำไม่เว้นเวจ้าสอจีโน่ยินดีก็ทำมาดีได้แค่รู้รู้ก่อนแล้วดูเลยเว้ยจีโน่เวจ้าดีมีอะไรเปล่าหรือยังไงบอกจีโน่เนี่ยสักครั้งมาอุ้มมาจีโน่รู้ส่วนยังอะไรอะไรบอกจีโน่เวจ้าดีมีอะไรเปล่าหรือยังไงก่อนแล้วส่วนแล้วจีโน่ดาวไลท์บอกบอกเอาบอกจีโน่เวจ้าดีมีอะไรเปล่าหรือยังไงเว้นแล้วรู้ไหมจีโน่เวจ้าดีมีอะไรเปล่าเลยจีโน่เทมามาดีเชนเปล่าหรือยังไงเวจ้าคู่บอกโอเคเว้นรู้แล้วส่วนจีโน่มาเวจ้าดีมีอะไรเปล่าเลยอุ้มมาจีโน่อะไรอะไรเปล่าเลยส่วนยังมาสั่นเอาส่วนยังเอาที่จองมาใส่เปล่าเลยบอกตัวอะไรอะไรเลยเปล่าเลยอะไรทองอะไรเลยเปล่าเลยอะไรอุ้มมาจีโน่เวจ้าคู่นั่นเสียเปล่าเลยส่วนยังมาจีโน่ดีอะไรอะไรก็อุ้มมาเช่าคู่เวสเซนเลยส่วนยังเจนี่อะไรเอามาใส่ไปปอเลยบอกไอ้ตัวจีโน่ดีเว้นเวจ้าก็จีโน่เบราว์เซอร์รูดเดสก์ท็อปมาตัวนี้เลยส่วนเลยเซมจีจีไอยูไอว่าจีโน่โมบายมาเปล่ามาส่วนเลยเซมจีพอรู้สึกตัวเต้นสีเปล่าเลยสั่นเราดีไปเปล่าเลยมาสั่นเราส่วนยังเอาจ้องมาใส่เปล่าเลยบอกโอเคไอ้ตัวจีโน่ดีเฟลซิเบลวิจัยดีโดยเฉพาะว่า response ยูเรียมาส่วนจอดีวันวิจัยก็ต้องมีเยี่ยมาส่วนเซมบีบียูรียาบอกโอเคอาจจะวันวิจัยยี่อะไรเมวันบอกรูอาร์เอบีวันบอกโอเควันแล้วจอดีรูรูคอลแลนด์สเตตุลูเวทมาจอดีวิจัยดีมีอะไรบ้างอะไรด้วยเชนอสและโปรบาร์ดีอยู่คอลไลเมโอเคจอดีก็เราปัตเตนลีเว็บจ้าจีเมชินเชนเนี่ยบอกอลีเบดเดอร์ปัตเตนลีจ้าจีได้ไหมอลีเบดเดอร์อลีเบดเดอร์ปัตเตนมาจอดีช้างกูเทสวิจัยคู่อยู่ไลเมแล้วกูฮัลโหลรูปีไลเมฮัลโหลบ่พี่เองจอดีบัดเดลไม่บ่ผิดมะเลยบ่อะเราจอออนเพรสบ่ออนเพรสก็เราจอลอเซพันชิงอลดทายมั้ยจอดีบัดเดลไม่บ่บ่อูดังแม้บัดเดลไม่ได้ติงแก้ซาบ่อูบ่อยูยู1ออกมาซะโอเคอะคือคอนโทรลไม่ไล่มาบัดเดลทุกคู่ปอล่ะบิだแม้จอ1ก็วิดเจ็ตนี่อายิปะจินนะซอดาเลยจอคอปี้กู้ไล่มั้ยจอ5คู่ลอเปสโลไล่มั้ยบ่โอเคอะพี่เองจอดีมา5คู่ลอเปสโลไล่มั้ยซอรี่เอาจอมาเปสโลไล่มั้ยโอเคพี่จอคอนโทรลสไนไล่มั้ยโอเคอะจอมาบัตตัน6คู่ตั้นสีปอทวายปุโอเคဒီမှာကျွန်တော်ဒီကုတ်တွေကိုတက်တက်ရပ်ဖြည့်ခြင်းလဲဆိုရင်ဒီကုတ်မှာ right click နှိပ် format document ပေါ့ shortcut နှိပ်ခြင်းလဲဆိုတော့ဒီမှာကျွန်တော်ဒီ option shift f ပေါ့ window မှာဆိုလဲသူ shortcut နဲ့သူရှိရပေါ့အဲ့ဒါလေးနှိပ်လိုက်ရင်ကုတ်တွေကတက်တက်ရပ်ဖြည့်သွားပြီပေါ့โอเคအဲ့လိုမှမဟုတ်ဆိုအရင်တိုင်းထားခြင်းနဲ့ထားလို့ရတယ်โอเคအဲ့တော့ကျွန်တော်ဒါကိုပဲ copy ပြန်ကူးလိုက်မယ်6ခုရှိရပေါ့အဲ့6ခုကိုပဲကျွန်တော်အောက်မှာပြန် paste လုပ်လိုက်မယ်အဲ့ဆိုကျွန်တော် widget အလုံးပေါင်း12ခုပေါ့ပြီးကျွန်တော် control s နှိပ်လိုက်မယ်โอเคအဲ့ဆိုကျွန်တော်မှာအပေါ်တန်းမှာကျွန်တော်6ခုပေါ်တယ်အောက်တန်းမှာ6ခုပေါ်တယ်12ခုပေါ်တယ်ပေါ့โอเคကျွန်တော်မှာနောက်ထပ်3ခုလောက်ထပ်ထည့်လိုက်မယ်ကျွန်တော်15ခုလောက်ဖြစ်သွားအောင်ပေါ့โอเคပြီးကျွန်တော် control s နှိပ်လိုက်မယ်โอเคအဲ့ဆိုမှာကျွန်တော်ရဲ့ screen အရာဆိုရင်ဒီမှာ default ဆိုရင် standard ဒီအပေါ်မှာဆိုရင် button 6ခုပြလို့ရတယ်ပေါ့โอเค6ခုအားလုံးပေါင်းကျွန်တော်တို့က15ခုရှိတာဆိုတော့ဒီမှာ6ခုပြတယ်ဒီမှာ6ခုပြတယ်ပိုတဲ့3ခုကိုအောက်မှာပြတယ်အဲ့လိုပဲကျွန်တော်ဒီရှိသလောက်စမ်းလောက်လေးပြပြီးတော့သူကအောက်မှာကျန်တဲ့ဟာကိုအောက်မှာဆက်ပြရတယ်ပေါ့ Okay အဲ့ကျွန်တော်ရဲ့ဖုန်းကိုကျွန်တော် rotate လုပ်ကြည့်လိုက်မယ်မှာ rotate left ပေါ့ left လို့လိုက်မှာကျွန်တော်စမ်းလောက်ပေါ်နေမှာ10ခုပေါ်တယ်ပေါ့ကျွန်တော်တို့ဖုန်းကအရှည်လိုက်ဆိုရင်10ခုပေါ်တယ်ပေါ်ပြီးကျွန်တော်ကျန်တဲ့နှစ်ခုကိုအောက်မှာဆက်ပြတယ်အဲ့လိုပဲကျွန်တော် widget ရှိရင်ရှိသလောက်ပေါ်နိုင်သလောက်ပြတယ်ပိုတဲ့ဟာကိုအောက်မှာဆက်ပြသွားမယ်ဆက်ပြသွားမယ်ပေါ့၃လေးချောင်းပေါ့ Okay အဲ့ဒါကတော့ကျွန်တော်ဒီ one widget ပေါ့ Okay အဲ့ဆိုကျွန်တော်ဒီတခြား widget property ကိုလည်းကျွန်တော်လေ့လာကြည့်မယ် one widget ထဲမှာပေါ့ဒါကတော့ charance ရဲ့ property ပေါ့ကျန်တော့သူထဲမှာကျွန်တော်တို့ widget တွေပြဖို့အတွက်ပေါ့ Okay အဲ့ဆိုကျွန်တော် one widget ပုံတင်လိုက်မယ်တင်လိုက်ရင် sorry one widget ပုံတင်လိုက်မယ်တင်လိုက်တခြားဘာ property ရရှိလဲဆိုတော့ direction ရှိတယ်ပေါ့တူအခဏကျွန်တော်ပြောခဲ့တယ် horizontal လည်းပြလို့ရတယ် vertical လည်းပြလို့ရတယ်ဆိုတော့ direction ပြောင်းကြည့်မယ် direction တော့ exit ပေါ့ကျွန်တော် exit. vertical လို့ပြောကြည့်လိုက် vertical ဆိုရင်အပေါ်အောက်ပေါ်မှာပေါ့မကျွန်တော်အပေါ်အောက်ကဖုန်းကရှည်တယ်ပေါ့ကျွန်တော်ဖုန်းကရှည်တဲ့အတွက်ကျွန်တော်ဒီမှာ12ခုလုံးပေါ်နေရပေါ့တကယ်လို့မစမ်းတော့ဆိုရင်တော့ကျွန်တော်ဆက်ပြအောင်ပေါ့အမကျွန်တော်စမ်းကြည့်လိုက်မယ်မာဒီဒါကိုကျွန်တော် copy ကူးလိုက်မယ်ကူးပြီးတော့ကျွန်တော် paste လုပ်ကြည့်လိုက်မယ်ပြီးရင်ကျွန်တော် control s နှိပ်လိုက်မယ် okay ဒီမှာကျွန်တော်ဒီမှာအပေါ်အောက်ကိုစမ်းလောက်ပြသွားတယ်မစမ်းတော့ဆိုတော့တော့ကျွန်တော်ထပ်ပြတယ်ပေါ့အဲ့ဒါကတော့ကျွန်တော်တို့ဒီ one widget ပေါ့နော် okay အဲ့ဆိုကျွန်တော်ဒီမှာဒါကို horizontal ပြန်ပြောင်းထားလိုက်မယ် horizontal ပြောင်းလိုက်ရင်ကျွန်တော်ဒီမှာ okay ဒီမှာပြတယ်ပေါ့ကျွန်တော်တို့ spacing ဆိုတဲ့ property လေးရှိရပေါ့ spacing တော့တစ်ခုနဲ့တစ်ခုကြားမှာချားတာပေါ့ကြောပုံမှန်တိုင်းဆိုဒီမှာမချားဘူးဒီမှာ button ကြီးကကက်ရဖြစ်နေတစ်ခုနဲ့တစ်ခု okay အဲ့တော့ကျွန်တော်ချားကြည့်လိုက်မယ်ဥမာ8ပေါ့8တော့ချားလိုက်မယ်ဆိုရင်ဒီမှာချားသွားရင်အတွက်ဒီမှာ button ကဒီမှာ1 2 3 4 5ခုပဲဆက်တော့တယ် okay ဥမာကျွန်တော်20လောက်ချားလိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော် button အပေါ်မှာနည်းနည်းပဲဆက်တော့ပေါ့အဲ့လိုမျိုးဖြစ်မှာပေါ့ဒီမှာဆိုရင်5ခုဆက်တယ်ပို့ပြီးကျဲသွားတယ်ပေါ့ button တစ်ခုနဲ့တစ်ခုက30လောက်ချားလိုက်မယ်ဆိုတော့အပေါ်မှာကျွန်တော်4ခုလောက်ပဲဆက်တော့မယ် okayဒါတော့ကျွန်တော်တို့ဒီ spacing ပေါ့ okay spacing ပြီးရင် tab direction ဆိုလည်းရှိရပေါ့ဒါပုံမှန်တိုင်းဆိုတော့ကျွန်တော်ဒီအပေါ်မှာထဲတဲ့ဟာတွေအကုန်လုံးက tensy ပေါ်မှာပေါ့အမှဆိုရင်ဒီပထမဆုံး button ရှေ့မှာပေါ်မယ်ဒုတိယ button ဒီလိုပေါ်မယ်ပေါ့ okay အဲ့လိုမျိုးတည်သွားအောင်ကျွန်တော်ဒီ button မှာကျွန်တော် number လေးလိုက်တက်ကြည့်လိုက်မယ်1ပေါ့ hello 1 hello 2ပေါ့ကျွန်တော်အဲ့လိုလိုက်တက်လိုက်မယ် okay
โอเคอ่ะมาจอมมาประเด็นนี้มาจอนับไล่ได้ไล่ไปมา10ขึ้นได้ไล่ไปป่ะจนมา1 2 3 4 5 6 7 8 9 10ป่ะโอเคอ่ะตัวจองจอมมาประเด็นเนี่ยแหละปอดาไม่หนีတော့ป่ะโอเคอ่ะจอมมา10สว่าเลยဖြတ်လိုက်มั้ยจอจี้กองตัวออก90ไปท่าไล่มั้ยโอเคคอนโทรลเปลี่ยนနှိပ်ไล่มั้ยโอเคอ่ะจอมมาอပေါ်มา1 2 3 4 5 6 7ป่ะมา9ป่ะไอ้ไอ้เหล่าမျိုးปอเลยป่ะโอเคอ่ะจอมเนี่ยมาอะห่าโหဖြောင်းแม่ปออ๋อเอาลงជីมั้ยลงជីมั้ยสอดาไลရှင်ป่ะจอมตัดดาไลရှင်ป่ะရှိတယ်มาตั้วပြီးတော့มาตัดดาไลရှင်ပုံမှန်ကတော့ left to right ပေါ့အဲ့တော့မှာ right to left လို့ပြောင်းကြည့်လိုက်မယ်ပြောင်းလိုက်ရင်ကျောင်းဒီမှာ1အစားပေါ့လေ1 2 3 4ပေါ့ပြောင်းမှာဆိုလဲ5 6 7 8ပေါ့ပြောင်းမြန်ဖြစ်သွားတယ်ပေါ့ကျွန်တော်ဒီဘက်ကနေစပေါ့တယ်ပေါ့အဲ့ဒါတော့ tab ထားလိုက်ရှင်ပေါ့နော်နောက်တစ်ခါကျွန်တော်ဒီအဲ့ဒါတော့ default ဆိုတော့ NTR ပေါ့ left to right ပေါ့အဲ့ဒါဆိုတော့ပုံမှန်တိုင်းပဲအရင်ထဲတဲ့ဟာအရင်ပြမယ်ပေါ့ okay အဲ့ဒါကကျွန်တော်ဒီ horizontal အတွက်ပဲပေါ့ left to right ပေါ့နောက်တစ်ခါ property ရှိသေးတယ်လို့ဆိုတော့ကျွန်တော်ကြည့်လိုက်မယ်ဆိုရင် spacing ရှိတယ် alignment ရှိတယ်ပေါ့ကျွန်တော်အဲ့တော့ alignment ကိုကြောင်းကြည့်လိုက်မယ် alignment ဆိုရင်မှဒီမှာ1 alignment ပေါ့1 alignment .center ပေါ့ center လို့ထားလိုက်မယ်ဆိုတော့ဒီအောက်က3ခုကလည်းအလဲရောက်သွားမယ်တကယ်လို့ဒီမှာကြီး screen အပြည့်မယူတဲ့ကောင်းတယ်အကုန်လုံးအလဲရောက်သွားမယ်ပေါ့ဒီမှာ1ကကျွန်တော် screen မှာနေရာဘယ်လောက်ယူထားလဲတီးဖို့အတွက်ကျွန်တော် 1 ပေါ်မှာ container လေးအုပ်လိုက်မယ်အုပ်ပြီးအဲ့ container ကို background color တစ်ခုခါလိုက်မယ် colors.red ပေါ့ပြီးရင် control နှိပ်လိုက်မယ် okay နှိပ်လိုက်ရင်ကျွန်တော်တို့1က screen မှာအပြည့်နီးပါးလောက်ယူထားရင်နောက်မှာနည်းနည်းလေးပို့နေရှိရပေါ့အဲ့ကျွန်တော်တို့ယူထားတဲ့ဝမ်းနေရာယူထားတဲ့အထက်မှာဒီမှာအလဲတဲတဲမှာပေါ်တယ်ပေါ့၃ခုရှိနေ၃ခုအလဲပေါ့ဒီမှာ၄ခုရှိရကောင်ဆိုလဲ၄ခုအလဲကြကြပေါ်တယ်အဲ့ဒါစင်တာပေါ့ဒါမှမဟုတ်ဒီထက်မှာ step ဆိုရင်လဲ step ဆိုရင်ဒီမှာအကုန်လုံးရှေ့မှာသွားစုနေမယ်အဲ့ဆိုရင်လဲကျွန်တော်တို့ဒီမှာအဲနောက်မှာသွားစုမယ်ပေါ့အဲ့လောက်မှာကျွန်တော်ဒီအခြား row လို့ column လို့မှာလေ့လာခဲ့လို့ဒီမှာ space between လို့ space around လို့လဲရှိတယ် space around ပေါ့ space around ဆိုတော့ဒီမှာကျွန်တော်အလဲမှာ space အညီမျက်မျက်ချမယ်နောက်ဆုံးမှာတော့ကျွန်တော်ဒီ space ချလာတဲ့တပွက်ကိုယူမယ်ပေါ့အဲ့ဒါ space around ပေါ့ okay ဒါက alignment ပေါ့ alignment ပြီးနောက်တစ်ပါး property ရှိသေးလဲကျွန်တော်ကြည့်လိုက်မယ် run alignment ဆိုတာလည်းရှိတယ် run alignment ကတော့ vertical alignment ကိုပြောတာပေါ့ vertical alignment ကတော့ down ဆိုရင်တည်တောင်မဟုတ်ဘူးအဲ့တော့ကျွန်တော်ဒီကျွန်တော်ရဲ့ one ကို high လေးနည်းနည်းပြင်လိုက်မယ် okay container မှာ height သွားပြလိုက်မယ် height ကိုကျွန်တော် 900 လောက်ပြလိုက်မယ်ပြီးရင် control snake လိုက်မယ်နေလိုက်ရင်ကျွန်တော် one ကအရှိအဖြစ်သွားပြီ okay အဲ့တော့ကျွန်တော်ဒီမှာပေးကြည့်လိုက်မယ် run alignment ပေါ့run alignment ဆိုရင်ကျွန်တော်တို့ one alignment ကိုယူရမယ်ပြီးရင်ကျွန်တော် center ထားကြည့်လိုက်မယ် control snake လိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာ vertical ပေါ့ vertical ကဆိုတော့ဒီမှာအလဲရောက်လာ okay အဲ့ဒါမှကျွန်တော်တို့ခဏလေးပဲသူ space around တွေပဲလဲထားလို့ရတယ် space around ဆိုအကုန်ဘေးတွေရောက်ကုန်မှာပေါ့ okay အဲ့ဆိုကျွန်တော်ဒီမှာ default time ပဲကျွန်တော် step ဆိုပြီးပဲထားလိုက်မယ် step ဆိုတော့အပေါ်မှာပဲစုနေမှာပေါ့အကုန်လုံးအဲ့ဒါကတော့ run alignment ပေါ့ okay နောက်တစ်ပါးရှိသေးလို့ tab direction tab direction လဲရေးပြီးသွားပြီဆိုတော့ကျွန်တော်ဒီ vertical direction ပေါ့ vertical direction ကိုကျွန်တော်စမ်းကြည့်မယ်okay as john ma vertical direction ဆိုတဲ့ property ကိုခေါ်လိုက်မယ်ပြီးရင် john ma vertical direction တော့ down ပေါ့ default တော့အပေါ်ကနေအောက်ကိုတောင်းအောင်ပေါ့ဥမာကျွန်တော် add လို့ပြောင်းကြည့်လိုက်မယ်ပြောင်းလိုက်ရင် john ma okay ဒီမှာ1 2 3 4 5ဆိုအောက်ကနေစသွားတယ်ပေါ့ okay အဲ့ဒါ vertical direction ပေါ့ okay ဒါကတော့ကျွန်တော်ဒီ step widget ကိုလေ့လာကြတာဖြစ်ပါတယ်ကျွန်တော်ဒီမှာ vertical direction က add ဆိုရင်တော့ကျွန်တော် down ကနေစမယ် down to add ပေါ့ okay ဒါကတော့ကျွန်တော်ဒီ step widget ထဲမှာပါတဲ့ property ရေပေါ့ကျွန်တော် step widget ဆိုတော့ကျွန်တော်တို့ screen ရှိသလောက်ตัวสั่นแล้วเราจะแชร์ให้ปะต่อไปตะเกลุไม่สั่นแล้วส่วนออโต้จองมาเสร็จไปปะเลยปุ๊อะแล้วเราจะดี1 widget ก็เลิกลากันแล้วဖြစ်ไปครับเนี่ยเจื้อตมาเลย